ก็ไปแล้วเปล่ามาตีมาแล้วสอบไปแล้วสิบ่ได้เนี่ยบ่รู้ยามอ่ะอันนั้นไม่ใช่ไปโหมาสิบ่ได้นี่ก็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 ได้
2 4 3 4 sorry ပါ okay ပါကိုညာသားလေးနော်ထိုင်ရနေအားပေးနေချေစုတင်ပါတယ်4 3 save ချိန်ပါအားပေးရမယ်ကွာเออแค่แค่เป็นแบบอ่ะป่ะเฮ้ยไอ้มันไม่ได้ไม่ได้เลยอ่ะมันก็ดูเนาะโอ๊ยมันก็ยังอยู่อ่ะดูเนาะโอ๊ยโอ๊ยเลยมันอ่ะเป็นตาอะไรอ่ะดิโอ๊ยเอาล่ะเปลี่ยนอยู่อ่ะในนี้มั้ยอ่ะพี่ก็เบี้ยซวยอ่ะอะกูก็เปลี่ยนอยู่อ่ะในนี้มั้ยอ่ะจังอ่ะไม่ป่ะจังตอนนั้นมาแล้วจริงๆอยู่อ่ะในนี้มั้ยอ่ะไม่ไม่เต็มหมด
ठीक है एक बुढ़ा जी फायदा है जनों फायदा मुझे साबे को बोला साबे को कौन सी नाई चलाई क्या मैं तो फोर बा क्या तो ये सेलेक्शन ही है या तो ये सेलेक्शन ही है เออก็เสร็จอยู่แล้วนี่เนี่ยบ่าวบ่าวมาครับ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 นี่เนี่ยบ่าวบ่
ကျွန်တော်ကတော့ဒီနေ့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 ကတော့
好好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 
Sit over, Madu. Mayo will be doing my work. Sit over. ไอ้ใจไอ้ใจเชื่อเราดิใช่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 ดิใ
โอเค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 โอเ
ปรมาปวยอ่ะมีนายดูไหนหน่าวะเนี่ยๆปวยอ่ะเนาะดามีนายตัวเนี่ยต้องเปลี่ยนไปแล้วก็ว่ากูจะไปเปล่าอะไรมากูจะนี่เอ้ย7มา
7 8 ပါ ဟုတ်ကဲ့ပါကိုပြည့်စုံအောင်ကျေးဇူးအများကြီးတင်ပါเนาะ like and share ပြီးရတော့ဟေ့ over ဒီကလည်းမှန်သွားပြီလားဟေ့ over ပါဗျာဟုတ်လားနော်လင်းကိုလင်းကိုတက်ချက်ပေါ့ဘူးအဲ့တော့ပေါ့ဟေးလမ်းတိုးထားတယ်ပြန်တော့သေဆုံးရှိတယ်မှတ်ပြီးနေတာများတယ်ပေါ့လေပေါ့ကောင်းတယ်ကောင်းတယ်ရတယ်ကောင်းတယ်ပါတီနဲ့ကောင်းတယ်ဒီကကြောက်ထားတယ်ပေါ့ပေါ့ပေါ့ရှိတယ်ကြောက်ထားတာမထိုးလို့မရပေါ့လေရှိတယ်တော့ရှိတယ်ဘယ်လိုင်းကိုဖမ်းဒီလိုကြည့်ရအောင်အေးရောတော်လာပေါ့ဒီကလည်းခလေးတရားလည်းလူလာနိုင်ကြုံလေးမျိုးလေးကြောင်းလိုက်တာမို့အိုက်ကပ်ဘလူးရဲ့ဒီဘက်ကမသိရသူကြောင်းပါသူကြောင်းဆွတ်ကြဒီကောင်ပါလို့ဘာလဲသူချခိုင်းညာနေလို့အေးဟိုကြက်ကလေးတွေကဘာလဲဟိုကြက်ကလေးတွေကလည်းရှိတယ်ဟေးဘုရာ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 းမတူအိတ်အောပါရနော်။ဟာဝင်ပါလား။ဟာညံ့ရော။ဟောလေ။ကျက်ပြီလေ။ဟုတ်ကတော့လက်ကျွေးအဲ့ဒါမယ်။ဟဲ့။ဟောလာပါကွာကိုပေါ့ပေါ့ပါမှာ။ကဲပြလိုက်ဓာပြင်းနဲ့ကြည့်မယ်။ဟုတ်ပါ။ဟေးအိတ်အောပါပဲ။ဟုတ်ပါဟုတ်ပါမယ်။ဟဲ့ပါဟိုကနေခါဈာကြီးတွေမတရားလို့ကြည့်တယ်ဈာကြီးတွေဟုတ်ကဲ့ဒီနိုင်စားပြီးကောင်းပါရနော်9 8ပါ9 8ပါဟေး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 9ပါ9ပါဟယ်လိုဘရိုဟုတ်ကဲ့ပါကိုငယ်ဆိုင်ဒီနေ့ကျုံးကြီးကိုလာတယ်ကွာအကြည်ကြီးရှိရနေဟိုးမှလည်းအကြည်ကြီးဟုတ်ပါတယ်ကွာဟိုးကကိုပြည့်ကြီးကိုပြည့်ကြီးကိုပြည့်ကြီးဟောမှနော်မင်းသားကြီးရဒီဘက်ကလည်းပဲပေါ်နေရတဲ့ဟာနားတွေညင်းရကိုတန်းအော်ကျွန်တော်မသိဘူးအဲ့ဒါတွေကဒီနေ့ဝင်ပါဦးလာတော့နဲ့ဝင်တယ်ပါသွားတယ်ပါเฮ้ยเฮ้ยไอ้บองเออลาซูดามาโคลาซูชิมไว้มาลาพี่ว่ะลาซูโคลาซูโคลาซูว่ะเค้าเนี่ยชิมไว้เออลาซูได้อ่ะฮะเวดูเนี่ยตะบะลูตะบะลูดอชิมไหนโคลาซูเลยได้ล่ะตะบะลูตะบะลูดอชิมไหนโคลาซูเลยได้ล่ะเนี่ยမတားကြီးမင်းသားကြီးအပင်းနေဟုတ်ကဲ့ပါနော်ချုံပလီကောင်လေးဒီနေရာကိုဒိုးလို့ဟုတ်ကဲ့မင်းသားကြီးကချောင်းနေရာဒီနေရာကိုဒိုးလို့ကျွန်တော်စိတ်မြစ်ပါဘူးကျွန်တော်စိတ်မြစ်ရပါမှရှိရပါရှိရကျွန်တော်ညကလက်သွားအောင်ပါအာဘေးကကြည်ပြင်းနေတယ်တက်ကလေးဟိုတည်းကပေါ်တယ်သုံးတော့မယ်ဆန်းဘိုးလေးကဒီကားနေငါဟိုနေရာဟိုနေရာခုနသိန်းလောက်ကုန်တယ်အဲ့အဲ့မင်းအဲ့ဝင်ဘာနာအဲ့လက်အဲ့လက်ပါစားမဲ့ချင်းမှာနော်ဝန်တော့ကကျွန်တော်နဲ့ဆော့ကျင်တယ်ဆိုတော့အင်းကြီးအစင်းရဲ့တင်ခဲပဲဆော့တယ်ကျွန်တော်ဘာလို့ကြီးဘာလို့ကြီး၆ဘဲလောက်၆ဘဲရှော့တယ်တန်နေဝင်တော့ဒီနေ့အော်အော်ခေါပီပြေးကြခေါပီပြေးကြခေါပီပြေးကြကောင်းပါနော်လက်အိတ်ပါဒါကလေဝီရေးသွားတယ်အမှမလို့လာခဲ့ဒီညသွားမှာကိုအော်နေကိုအောင်ကြွရယ်ဟုတ်ကဲ့ဒီကိစ္စရယ်ဟုတ်ကဲ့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 အေးလက်ပါစားမဲ့ချိန်မှာကဲဟိုကတော့ခက်တဲ့တော့ရောက်မှာအိုးဘေးလူတွေတော်တော်အော်နေတယ်နော်ဟုတ်လားဒိတ်ကဘေးလူတွေလောင်းတာပြောလောင်းနိုင်ရှုံးကိုမှလည်းကြည့်တာဒီပါဆိုင်ကိုပြီးပြီကိုပြီးပြီကိုပြီးမင်းအရွေးရင်းမနိုင်ဘူးလေဟာကျမ်းပါလုံးလိုက်လို့တင်လာရောက်တယ်ခိုးရကြာရကြာပါပါဘာကိုင်းလားတင်လာโอ้ยตะเบี้ยเนี่ยจ่ายตายออกป่ะเนาะตายออกป่ะเนาะไอ้บักอ่ะขัดตา5หยกเลยเปียเนาะเบี้ยเนี่ยโอ้ยจะโดนเนี่ยหยกเลยโล5หยกเลยตลอดเนี่ยแกเลยอ่ะโอ้ยเล่นปกติไปโอ้ยจ่ายมา5หยกจ่ายซื้อเนี่ยไม่ได้เลยเดี๋ยวมาซีเรียสไม่จริงหรอกกวนด้วยเนาะซันโดซาฉิบาเลย
ตัวนี้ก็ดีอ่ะเอาเนี่ยเบี้ยนี่ก็เอาเนี่ยเปล่าเนาะชิชุจ้ะโอ้โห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 โ
不知道要啥宝马。哎，别让我玩了。咱拿一马的。Nine ten, ma. Nine ten, ma. Malaji, go die your tail, go die your tail, my man. Malaji, Malaji, make any money. Come and say, ma, ten, nine, ma, no? Okay, go join you. Come, little way about it. Malaji, oh, me.没得买吧，不要加了。拜托我了，哥哥。行，那个都在哥吧。Nine，加吗？哎，多少米出来个？出几多？多少米出来个？三百七吗？三，哪一码的？哪里不老嘞？三百七。哎，你来三百七。三，哪一天嘛？三百七嘛的呢？哪来个？哎，这嘛！哎，不容易啊，没海呀嘞！啥物事嘛？不容易讲了呗，哎，那个，那个，脱皮呀，脱皮，脱皮，脱皮呀，快快，脱皮呀！买这多少呢？没那一个，两万，哪一码？哎，那点不老远呢？一个话，俺老那的，那张哪个？要钱呢？啥子？什么？我理解了。老大老大了，明白了，那不比印度的厉害吗？湖南的。哪一位吗？三百七吗？啊，那么跑，把刀干嘛呢？我来加个水。姑娘，你明天三百八。马丽姐，我差没有，不过来就。哎，多快的叫狗屁！快有，原来我才干过。好玩的，哎，好玩的，好玩的。哦，我做原来的。马路宽嘛，是不是？新年怎么样？啊？马路好啊。哪一年的嘛？三百七嘛，喏。哎，给通的吧，喏，好点视频的吧，单开啊。大铁路多少广告？地瓜票，地瓜票，地瓜票。来呗，来嘛。来嘛，呀。不，哎，路上有人，来呗，来嘛。我哈。哦，干啥呀？都开始要我逼，都开始！都开始要我逼，赶紧的！都开始要我逼，赶紧的！追那皮带呢？都到三百多弄包包的。
ငါတော့ကိုဆိုအဲ့ဒါကျွန်တော်မသိဘူးကိုခတ်တဲ့လူပွဲတယ်မှာရပါနော်မတွဲနိုင်ပါအကိုကတော့ဒီချက်နဲ့ဟုတ်တယ်အကိုကချင်းမကဘေးကလည်းအဲ့လိုပဲဟိုဘက်ဒီဘက်လိုဝိုင်းခုနေကြတာပဲအပွဲပြီးသွားရင်အေးရှိပါနော်ချင်းခတ်တဲ့ချင်းချင်းဘယ်လိုလုပ်ဘူးကိုကချင်းတော့ကန်ချင်းတော့ချင်းလေးချင်းအောင်မှာဘာလို့ပြောရလဲဘယ်လိုလုပ်ရလဲဘယ်လိုလုပ်ရလဲမတွဲနိုင်မအောင်ဟဲ့ဟုတ်နိုင်ဖြစ်သွားပြီနော်ဒီတော့တော့စားပစ်လုံးထပ်ပါပါတယ်ဟာလည်းကြည့်ရအောင်လုပ်ပြန်တယ်ဘယ်လိုလုပ်ရလဲမရဘူးဒီမှာဂျာကြီးကိုပြင်းရိုးတယ်နိုင်ဟုတ်ပါဟုတ်တယ်ဥမောင်ကြီးအခုနေရမှာသူရပြီမလို့နာနေတဲ့ဒီအခုကျွန်တော်ခပ်ပြပါမခပ်ပြတော့ကောင်းတယ်ဘောလုံးကလေးတော့ဘောင်းဆက်ရဖြစ်တာဘောကိုလာဆိုတော့ဘောလုံးရောက်ဝင်သွားပါလေနော်အေးစိတ်ဥမောင်နော်အပြောက်ပါဝင်ရတယ်ဟုတ်နိုင်ပါww.jimanai.kola.solo ခေါ်ပါလေ။ဟုတ်ပါဘူး။ဖာကောင်းဖာကောင်းအဲ့ဖာကောင်းအကောင်။အဖာကောင်းအကောင်ကလည်းနိုင်နေအောင်လူပါဘူးခင်ဗျာ။နိုင်ဟုတ်ပါ။ဒီကောင်ကလူအဲ့ဒါအဲ့ဒါနိုင်ဖိုက်တယ်တော့မဖြစ်ဘူးက။အဲ့ဒါ။ဒါလည်းပါလာအောင်ခင်ဗျာဖြစ်ပါတယ်နော်။ဆာဗစ်တယောက်ခုနဲ့ပါ။ဆာဗစ်ချိန်မော်ဆက်ချားလုံးဂျားလုံးကြည့်မယ်ဆိုဟုတ်နိုင်မော်ဟုတ်တယ်ဟိုင်နာဘေးဥစ္စာလေးဟိုလေ3လိုက်မရှိရော point 9ဖြစ်သွားပြီနော်ဟုတ်တယ်နေရအဲ့ဘယ်အဲ့ချပစ်တူပေါ့ခေါင်းလေးနဲ့ဟုတ်ကဲ့ဟုတ်တယ်ဘွိုင်းနိုင်ပါဗျဘွိုင်နိုင်ပါဆာဗစ်ချိန်မှာ9 point ပါဗျာနော်ဟုတ်တယ်ဗျာလေမာလေးပြောတယ်မာလေးကျလို့ပြောတာဗျာဟုတ်ပါဘူး။ဒါကြီးကအဝေါ်ကလောင်းတယ်သူဆရာအားကလောင်းတယ်ဟုတ်တယ်။ဟုတ်ကဲ့ဒီလေးကဟုတ်လားကတိကျော်တယ်။ဒီလေးကလက်ပွိုင်ပါ။ဟုတ်ပါပြီ။ရရဒီကောင်ကခြေထောက်ထဲပွိုင်ခြေထောက်ကျော်ရရိုးတို့ချွေးကြတော့ရိုးဟုတ်အမ်ကိုမိုးကြီးမင်းသားတကယ်ကောင်းပါနော်။ဆက်ပါမယ်။ဒါကြီးကမတက်ကြည့်ရဘူး။ဟုတ်ကဲ့ထိုင်လေဗျာ။ကိုမိုးကြီးတို့ကလေ။ကြာကောင်းပါပဲ။ကောင်းပါပါ။ဒါတော့ဒါဖမ်းမိချူ။ဆာဗစ်ချိန်မှာပွိုင်လက်ပါ။ဥပြောင်ကလောကနေအပေးနေပါလေဗျဟုတ်ကဲ့ပါဥပြောင်ကလောနော်ဟုတ်တယ်မင်းလိုက်စားပြန်ငါးပြည့်နေကိုရွှေရွှေနဲ့နေမမထောက်တာဒီဆုံးတာတည်းနေအောင်လေခုံတဲ့လေခုံပြီးအရှိတူနာကုန်လေဟုတ်ရဲ့ကျွန်တော်လည်းရွှေရွှေနေပါလေဟုတ်တယ်အကဲမိုင်းစားမောင်းရအောင်ဟုတ်ရတော့ဒါနဲ့မင်းလိုက်နေကွန်ပျူတာနဲ့လဲပါမယ်လို့ဘယ်ပေါ့မယ်လို့မရှိတော့မှတ်ပွိုက်နိုင်မောဘယ်ပေါ့မယ်လို့မရှိတော့โอ้ยไล่มาแล้วเนาะโอเคนาวซ้อมมาซ้อมซาไปแล้วเฮ้ยโนๆๆๆเอ้ยเมนายซ้อมไปแล้วเนาะตุ๊ซ้าสิมาปอกไปแล้วเมนายนี่ก็တော့2 3ตะป้วยเนี่ย2 3ตะป้วยมาတော့2ป้วยเป็ดเนี่ยอนันยาชื่อตัวละဖြစ်ပါတယ်เนาะ3ป้วยมาเลยเมนายโอเคก้าวมาเนาะทีนี้ก็တော့ตะแกအကောင်းဆုံးစုကတော့မင်းသားကြီးရရှိသွားပါလေမင်းသားကြီးနေပါဗျဟုတ်ကဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ဒါကြီးကတော့ဒီပွဲနဲ့ဆက်ပွဲတွေရောရှိအောင်မလားကျောင်းဆရာတို့ရှိရဆိုတော့